Daddy, ခေါင်းကနေအိမ်ပြန်ရောက်လာပြီးမကြခင်မှာမားဟာအရင်လိုမဟုတ်တော့ဘူးပြောင်းလဲသွားတယ်အိမ်လုပ်တွေကိုမလုပ်တော့ပဲပြစ်ထားတယ်စားပြီးမစေးရသေးတဲ့ပကံတွေဟာမီးဘူခံတဲ့ကပကံစည်းကန်ထဲမှာရက်အတော်ကြာအောင်စုပုံနေကြတယ်ကျမတို့ညီမကိုလည်းအရင်လိုပန်းချံမှာစော်ကစားဖို့ခေါ်မသွားတော့ဘူးမားဘာကြောင့်အဲ့ဒီလိုဖြစ်သွားတာလဲဆိုတာစဉ်းစားမရဘူးဘာပဲဖြစ်ဖြစ်မာကျမအပေါ်အရင်လိုပြန်ဂယုဆိုင်လာအောင်ကြိုးစားမယ်လို့စိတ်ပိုင်းဖြတ်ထားပါတယ်တရက်မှာမာနဲ့ဒယ်ဒီတို့နှစ်ယောက်သူတို့အိတ်ခမ်းထဲမှာထူးဆန်းတာတစ်ခုလုပ်နေကြတာကိုကျမမီးဖို့ခမ်းထဲကတွန်းလဲပေါ်မှာထိုင်နေရင်မြင်နေရတယ်သူတို့ဟာထမင်းစပွဲကိုစပွဲခင်းဖြူခင်းပြီးအဲ့ဒီအပေါ်မှာပစ္စည်းတွေကိုဖြန့်ပြီးတင်ထားတယ်ရေတဝက်ဖြည့်ထားတဲ့ဖန်ခွက်တစ်ခွက်ဇွန်းနှစ်ချောင်းဖနက်ချီကျိုးတစ်စုံနဲ့ကပတ်တစ်ခုစေတို့အပ်တချောင်းတို့နဲ့ကျမမသိတဲ့တခြားပစ္စည်းအချို့ပါဒက်ဒီကသူ့အင်ဂျင်အိတ်ကက်ထဲကအထုပ်ဖြူလေးတချို့ကိုထုတ်ယူပြီးဖွင့်ဖောက်လိုက်တဲ့အချိန်မှာမားဟာအိတ်ခမ်းတကားကိုလာပိတ်လိုက်တယ်ဒါကြောင့်သူတို့ခန်းထဲမှာဘာဆက်လုပ်ကြတယ်ဆိုတာကိုမမြင်ရတော့ဘူးအဲ့လိုလုပ်ကြတာကိုမကြာခဏမြင်တွေ့နေရတယ်ဒါပေမဲ့နောက်ဆုံးချိန်ကြာရင်မားကအိတ်ခမ်းတကားကိုအမြဲလာပိတ်လို့မားနဲ့ဒယ်ဒီတို့အခန်းထဲမှာဘာဆက်လုပ်ကြတယ်ဆိုတာကိုမသိရပါဘူး။တညက်နေခင်မှာကျမအရင်လိုပဲမီးဖို့ခန်းထဲသူတို့အိတ်ခမ်းရှိမှခလေးလက်တွန်းလှဲလေးထဲမှာထိုင်နေတယ်။မားနဲ့ဒယ်ဒီတို့ဟာအရင်လိုပဲထူးဆန်းတာကိုလှုပ်ဖို့ပြင်ဆင်နေကြပြီးနောက်ဆုံးမှာမားကအခန်းတကားကိုပိတ်လိုက်တယ်။ကျမလည်းတွန်းလှဲထဲမှာဆက်ထိုင်နေရင်မားတို့ရဲ့အိတ်ခမ်းတကားပေါင်နာကကွဲအပ်နေတဲ့အင်္ဂရေကြားကနေပိုးဟက်တွေဝင်လိုက်ထွက်လိုက်လုံနေကြတာကိုကြည့်နေမိတယ်။အခမ်းတကားရုတ်တရက်ပွင့်သွားပြီးမားထွက်လာတယ်။သူ့မျက်နှာဟာတင်းမာနေပြီးနှာခမ်းတွေကိုစုဝိုင်းထားတယ်။မီးဖို့ခမ်းထဲဝင်လာပြီးဇပွဲပေါ်ကမီးချစ်ကိုယူတယ်။ပြီးတော့ကမန်းကရန်အိတ်ခမ်းထဲပြန်ဝင်သွားတယ်။အိတ်ခမ်းတကားကိုပြန်ပိတ်ဖို့မေ့သွားတယ်။မားဟာအလင်းစလိုဖြစ်နေလို့ကျမကိုမြင်ဟန်မတူဘူး။ဒါကြောင့်တကားဝကနေမားနဲ့ဒယ်ဒီတို့ဘာလုပ်နေကြတယ်ဆိုတာကိုကောင်းကောင်းမြင်နေရတယ်။ဒယ်ဒီကအထုပ်တထုပ်ထဲကအဖြူမှုန့်တွေကိုဖန်ခွက်ထဲကရေထဲဖောက်ထည့်လိုက်တယ်။ဇွန်းနဲ့ရေကိုမွေတယ်။ပြီးတော့ဒယ်ဒီကမားရဲ့လက်မောင်းကိုကပန်းနဲ့တင်းအောင်ခြေလိုက်တယ်။ဖန်ခွက်ထဲကဖြောထားတဲ့အရေကိုစေထိုးအပ်နဲ့ဆုပ်ယူပြီးမားရဲ့လက်ပြန်ကအကြောထဲကိုထိုးသွင်းပေးတယ်။ပြီးတော့ဒယ်ဒီဟာသူလက်ပြန်ကအကြောကိုသူ့ကိုယ်တိုင်ထိုးပြန်နေမကြခင်မှာနှစ်ယောက်စလုံးကလထိုင်တွေပေါ်မှာနောက်ကျုံမိရင်မိန်မောနေကြတယ်သူတို့အေးဖြော်ပြီးစေးထိုးနေကြတာဟာကိုကင်းမှန်အဲ့ဒီအချိန်ကမတိခဲ့ပါဘူးအတော်ကြာမှအခန်းထဲကထွက်လာတဲ့မားကိုလေထဲကလက်နှစ်ဖက်မြှောက်ရင်းအခန်းထဲမှာမားပြောတဲ့စကားတစ်ခုကိုပြောလိုက်တယ်မားဟာအဲ့ဒီစကားကိုနှစ်အတန်ကြာအထိမှတ်မိနေပြီးမကြာခဏပြန်ပြောပြတတယ်ကျမပြောလိုက်တဲ့စကားကဒီလိုပါ L I GAN ပါအတိတ်ပဲက All I DAN ငါတို့ပြီးသွားကြပြီလို့ပါမားဟာရုတ်တရက်အံ့ဩသွားပြီးမယုံနိုင်တဲ့မျက်နှာနဲ့မြည်တယ် Lizzy မင်းပါပြောလိုက်တာလေပြန်ပြောစမ်းပါအောင် L I DAN လို့ထပ်ပြောလိုက်တယ်မားဟာအန်အောနီယာကသဘောကျသွားပြီးအာရပါရရေးလိုက်တယ်ပြီးတော့ဒယ်ဒီကိုခုလိုလှမ်းအောင်ပြောလိုက်တယ်ပီတာရှစ်သမီးသိနေတယ်တော့ကျမတို့ဘာလုပ်နေကြတယ်ဆိုတာသူနားလည်နေပြီနော်ဒယ်ဒီဟာတစ်ချက်ရေးလိုက်ပြီးဘာစကားမှမပြောဘဲစက်မိန်နေလိုက်တယ်မားကတော့အနားမှာဆက်ရှိနေပြီးကျမရဲ့သဘင်ကိုဖော့ဖော့လေးပုတ်သက်ပေးနေရင်ကနီလီစီသမီးလေးမင်းပါများသိလို့လဲကြွယ်လို့မေးပြန်တယ်ဘာမှပြန်မပြောလိုက်ပါဘူးငယ်သေးလို့မားနားလည်အောင်ဘလို့ရှင်းပြရမှန်းမသိလို့ပါဒါပေမဲ့မားရဲ့ဂယုဆိုင်မှုကိုရလိုက်လို့ပြောနေမိတယ်နောက်ပိုင်းမှလည်းမားနဲ့ဒယ်ဒီတို့အခန်းထဲဝင်သွားကြပြီးအိတ်ခမ်းတကားကိုပိတ်ထားရင်လည်းအခန်းပြင်ဘက်မှာစောင့်နေတတ်တယ်ကြာတော့လည်းမားအခန်းတကားကိုမပိတ်တော့ပါဘူးကျမကိုမွေးပြီးကလေးကမားလီစာနဲ့ကျမတို့၃ယောက်အတွက်အစိုးရစီကထောက်ပံ့ကြေးရနေတယ်။ဒယ်ဒီလည်းထောင်ကထွက်လာပြီးကလေးကအလုရှာမရသေးလို့ထောက်ပံ့ကြေးရနေတယ်။ဒါပေမဲ့သူရတဲ့ထောက်ပံ့ကြေးဟာမ
မားရတဲ့ထောက်ပံ့ခြင်းနဲ့ရှင်းလိုက်ရင်အတော်နည်းပါတယ်။လားစင်လာရန်ရဲ့ပထမဆုံးနေ့ဟာမားရဲ့ထောက်ပံ့ခြင်းကိုရတဲ့နေ့ဖြစ်ပါတယ်။အဲ့ဒီနေ့မနက်ဟာအားလုံးအတွက်ခရစ်စမတ်နေ့မနက်ခင်းလို့ပျော်ရွှင်စရာအချိန်ဖြစ်နေခဲ့တယ်။အစိုးရကအကြောင်းတစ်ခုခုကြောင့်အလုံးမလုံးနိုင်သူတွေကိုလားစင်ဒေါ်လာရာခဏန်းအထိထောက်ပံ့ပေးတယ်။မားလိုပဲအလုံးမလုံးနိုင်တဲ့အမျိုးသမီးတွေအတွက်ထောက်ပံ့ကြီးချက်လက်မှတ်ပါတဲ့စာတွေကိုစာပို့သမားကလစဉ်ပထမဆုံးနေ့မှာအိမ်တိုင်ရာရောက်ပို့ပေးတယ်။အဲ့ဒီစာကိုထောက်ပံ့ကြီးရသူတွေဟာအားတက်တရောစောင့်နေကြတယ်။ထောက်ပံ့ကြီးရတဲ့အိမ်နီးချင်းတွေလည်းသူတို့ရဲ့အိမ်တွေကနေစာပို့သမားအလာကိုမျှော်နေကြတာတွေ့ရတယ်။မားဟာအပြူအရွယ်မှာကုလို့မရတဲ့မျက်စိရောဂါရခဲ့တယ်။မျက်မမြင်တယောက်လိုအစိုးရကသတ်မှတ်ပြီးလို့မားဟာလူမှုဝန်ထမ်းဌာနကပေးတဲ့ထောက်ပံ့ကြေးကိုတခြားသူတွေထက်လာစဉ်ပိုရနေတယ်။မားမျက်စိမကောင်းတာကိုဘယ်လိုသိသလဲဆိုတော့မားအစိုးရစီယုံမှာမျက်စိစစ်ဖို့သွားတော့ကလိုက်သွားခဲ့လို့သိခဲ့တာပါ။မားဟာမျက်စိဆရာဝန်ရဲ့စမ်းသပ်မှုကိုခံယူပြီးတော့အနာကဇပွဲတစ်လုံးမှာထိုင်နေတဲ့လူမှုဝန်ထမ်းဌာနကအမျိုးသမီးကြီးကိုသွားတွေ့ရတယ်။အမျိုးသမီးကြီးကမားကိုကားမမောင်းနဲ့ကားမောင်းရင်သူရောလမ်းပေါ်ကလူတွေအတွက်ပါအန္တရာယ်ရှိတယ်လို့မှားပါတယ်။မားမှာကားမရှိသလိုကားလည်းမမောင်းတတ်လို့ပြဿနာမရှိပါဘူး။မားကအမျိုးသမီးကြီးကိုဟုတ်ကဲ့လို့တရုတ်တသိပြန်ပြောလိုက်တယ်။အမျိုးသမီးကြီးကမားကိုလက်ဆွဲနှုတ်ဆက်ပြီးထောက်ပံ့ခြင်းရလို့ဝမ်းသာကြောင်းနဲ့လမ်းကူးရင်တတိထားကူဖို့တယောက်ယောက်ကိုလက်တွဲခိုင်းဖို့ပြောတယ်။ဒီနေရာမှာလက်မှတ်ထိုးပေးပါငါတို့ထောက်ပံ့ကြီးချက်လက်မှတ်ကိုလတိုင်းပထမဆုံးနေ့မှာစာတိုက်ကနေပို့ပေးမယ်လို့ထပ်ပြောတယ်။အမျိုးသမီးကြီးပြောတယ်လို့ပါပဲ။မားဟာလစဉ်လတိုင်းပထမဆုံးရက်မှာစာတိုက်ကပို့ပေးတဲ့ထောက်ပံ့ကြီးချက်လက်မှတ်ကိုရနေတယ်။ချက်လက်မှတ်ရတဲ့ပထမဆုံးအကြိမ်ကိုကောင်းကောင်းမှတ်မိနေတယ်။ဘာကြောင့်မှတ်မိတာလဲဆိုတော့အဲ့ဒီနေ့မှာမားကကျမကိုတာဝန်နှစ်ခုပေးခဲ့တယ်လို့အဲ့ဒီတာဝန်တွေကိုကြေပွန်အောင်ထမ်းဆောင်နိုင်ခဲ့လို့ပါပထမတာဝန်ကစာပို့သမားကိုမျှော်ကြည့်ရတဲ့အလုပ်ပါအဲ့ဒီနေ့မနက်မှာမားကပြောတယ်လီစီမင်းစာပို့သမားကိုအရေးအယံလေးမြင်တာနဲ့ငါ့ကိုချက်ချင်းလှမ်းခေါ်လိုက်နော်လမ်းရဲ့ဘယ်ဘက်ခြမ်းကိုပဲကြည့်နေနော်စာပို့သမားကအဲ့ဒီဘက်ကလာမားတဲ့အိမ်ရှိပြတင်းပေါက်ကနေအပြင်ဘက်ကိုကောင်းပြူကြည့်လိုက်ရင်အိမ်ရှိလမ်းမကြီးရဲ့ပေရောညာပါလမ်းဆုံးထိမြင်ရပါတယ်ကျမလည်းဘယ်ဘက်ချမ်းကိုပဲမမိတ်မတုံကြည့်နေလိုက်တယ်။ပြတင်းပေါက်ရဲ့တန်ကြီးတက်နေတဲ့တန်ပေါင်းကိုလက်နှစ်ဖက်နဲ့တင်းတင်းဆုပ်ကင်ထားရင်းကိုကိုပြတင်းပေါက်အပြင်ဘက်ရောက်နိုင်သလောက်ရောက်အောင်တိုးထွက်ပြီးစာပူသမားကိုမျှော်ကြည့်လိုက်။နေပူရာမခံနိုင်လို့ခေါင်းကိုအထည်ပြန်သွင်းလိုက်။တော်ကြခေါင်းကိုပြင်ဘက်ပြန်ထုတ်လိုက်နဲ့တမနဲ့လုံးစာပူသမားကိုစောင့်ကြည့်နေတယ်။အခုလိုလုပ်ရတာကိုကျေနပ်ကုန်ယူတယ်။ဘာကြောင့်လဲဆိုတော့မားကယုံယုံကြည်ကြည်တာဝန်ပေးထားလို့ပါယူနီဖောင်းအပြဝိစုံဝေထားတဲ့စာပို့သမားကိုလမ်းရဲ့ဘယ်ဘက်အစွန်ကုန်းမြင့်ပေါ်ကနေဖြည်းဖြည်းချင်းလမ်းလျှောက်လာတာကိုမြင်လိုက်ရတယ်။ပထမတော့သူ့အနားရောက်လာချိန်အထိစောင့်ရင်ကောင်းမလားလို့စဉ်းစားမိတယ်။ဒါပေမဲ့မားသူ့လာနေပြီလမ်းမြင်နေရပြီဆိုတဲ့စကားဟာပါဇက်ကလှုပ်ခနဲထွက်သွားတယ်။မားနဲ့ဒေဒီတို့ဟာဟေးလို့တပြိုင်တည်းဝမ်းသာအားရအော်လိုက်ကြတယ်။မားဟာပြတင်းပေါက်မှာကျမအနာလာရက်ပြီးအပြင်ကိုကြည့်တယ်ပြီးတော့အဲ့ဒီကောင်လမ်းလျှောက်တာကလည်းနှေးလိုက်တာနော်စပိန်တစည်းဝဲထားတာမဟုတ်ဘူးလို့တပြည့်တောက်တောက်ရေရွနေတယ်ဒယ်ဒီကတော့အိမ်ထဲမှာခေါက်တော့ခေါက်ပြန်လမ်းလျှောက်ရင်းသူ့လုံးမဲ့အစီအစဉ်တွေကိုစဉ်းစားနေတယ်ပြီးတော့သူကမားကိုလှမ်းပြောလိုက်တယ်โอเคဂျင်းနီရေငါတို့ဒီလမှာကိုကင်းဝဲတာကိုရက်လိုက်ကြရအောင်အဲ့ဒါမဝင်လို့တက်တာသွားမဲ့ပတ်စံနဲ့လျှက်စစ်မီတာကပေးမယ်ကွာကလေးတွေအတွက်ဝဲဥချောင်းထုပ်တွေများများဝယ်ထားမယ်ငါ့ကိုပတ်စံနည်းနည်းတော့ပြီးနော်ဒီချိန်မှာပဲစာပူသမားဟာတိုင်နာရောက်တော့မယ်မားဟာစပွဲအန်ဆွဲတဲ့ကစာတိုင်ပုံးတော့ကိုနှိုက်ယူပြီးကျေးဇူးပဲလီစီရေးလို့အော်ရင်တိုက်အောက်ကိုအမြန်ပြေးဆင်းသွားတယ်တိုက်အောက်ကစာတိုင်ပုံးနာမှာရက်ဆောင်နေတယ်စာပို့သူကချက်လက်မှတ်ပါတဲ့စာအိတ်ပြာကိုစာတိုက်ပုံးထဲထည့်ပြီးထွက်သွားတယ်။မားလည်းစာတိုက်ပုံးကိုတော့နဲ့အမြန်ဖွင့်ပြီးစာအိတ်ပြာကိုထုတ်ယူလိုက်တယ်။ပြီးရင်မားဘာလုပ်မလဲ။ချက်လက်မှတ်ကိုငွေသားနဲ့လင်းလှည့်ပေးတဲ့ဆိုင်ကိုသွားလိမ့်မယ်။မားသွားရင်ကျမနဲ့လီစာကိုခေါ်သွားမှသိကြတယ်။
Di mana dua mahapi lay de, sabu demar ku sangji ada pertama tawen ku cebon swa tan sang nai lay lu cina ni de. Mahapi me duriya tawen ku tan sang yang mah senzain, sejeh mah pio ni de. Duriya tawen ku, celam bangui tau yubu tan si ni cing mah lebiya mawa. Mana cama celam madri ku, gui tan tau bi de sangsi mah tan si lay jaro. Si mah lu ayau naselau tan si ni jaro ku duriya de. Aloha, lethe ma thang banji yare chalam ma ko kozi kain tha jare meymari jibe pjane jare. Truye yao jare garo tenwe msi jabe saim bhega neyan ko chomi yasao ne jare. Dari le turu lobe neyan wo chomi yasao ne de. Majaake ma chalam ma ne ngui thao bhi toare meymari si ga turu yao jare basan taong jare meymari ga mabe bulo nyen jare. Limiyajin sagamya yempye jare. Dimyen gwen ha, nang ma amye miyene ya lu yu dwa baare. Tabi me, maane dedi ha, basan taong yin yempye tam shike jabu. Bajang le soro, turu ha, thoglu yare ngwe go, na utapo tu tongbo songpye tha jalo ba. Saanye bi na ma, ajwi nasa ngasen go sathe tebi, yudwi go nyane nyabi thoglu lu yare satalong shire. Lisa ha, jemaru nedu dengwem si be, adi sama tercakliri ayuto kesan dijara ku ngimo cini de. Tuk ma, acuin nasa ngasen mesilo makesan ibu, jemaga ro desain mangui lantau dai, mana du deng si de. Pajang le sura, mana makan dijara ku piolu ba. Dini lo chalam baku ngui tau yubo mana du deng si ni aje ha, jemaru piosia kangsong cing piabari. Pajang le sura. Mana ma ni ni kakak jaji ni adlu, ma kai nau lobi nai luba. Di cem ma, ma ha cemau lomba aku ni ari. Cemale, ma kai nau kang song piang lobi bu song piatari. Dan si ni de luang ka, bi kena tapi sego selamyo cilai de. Biro mana piang labi? Ma, si ma siau si de de, tapi me mampu bane. Mereka betul ha, atau tak pada lupa pelai de. Malay pion bi pion ciri de, tu pion ha, cuma o tola jila sura adi be sound de, cuma le asih tua de, si malu sengaya ulah si jawa zilu sejeh ma cebi sudaun ni mire. Lumia ji si ne ye, mana tu, aje jaja ni ya mamu ba. Tensi ni jaya, ma kena menyimpi ni aku teri thami lai de. Ma ha. ตะคู่คู่สร้างเนียใจมากระนามเงินเพี้ยนนี่เด้เดเสี่ยวเฉียนจีเนียเย็นเลยเสี่ยวเฉียนกูเสี่ยมเหมือนซาเบกระนามเงินเพี้ยนนี่เด้น่าวดอเสี่ยวเฉียนยองเปลี่ยนทวีสลิดตัวเต่าเด้เด้อะคู่ดอมาฮะตุ้งเลยเทปเสียมียองมั้งเช่แต่สีเนียกันนี่ทวีตัวมามาฮอบูสระตีเนียบาร์เด้ถ้าจังเลยอะคู่ยานี่เด้คุยยี่กูต้องชาบีมาโกตุ้งเงินเซงอาบารีลูกเคเลลูกมีจีไลเด้ อาทิตย์แม่ไม่รู้ว่าบุลิสิเอแม่ไม่ตลอดเปลี่ยนไหมส่วนไม่เหยื่อหรอกอาตัวสู้เกเรก็ตุ้มยาพิสิริคู่เร่จังพี่เร่ตั้งเอเจนุ่นเนี่ยเช่าตัวเร่อ๋อท่านเอ๋อรู้ใช่ไหมลูกเนี่ยจันทีเลสระจิไลสามาองลูกมากับพี่ยันสกับพี่ไลเต้มาจีนเนี่ยตัวอ๋อลูกเรื่องงานนี่พี่ทวีจีเร่ใช่ไหมลูกเนี่ยจันทีเอลูกมากับพี่ยันพี่ยันเร่ มาเอ็มยันเอาหมอจีไลได้ตัวก็งูเท่าปีเร่กางตาเป็กกูเล่นโยโต้ปีอาบีเอริเป็กกูอายุงไซจีเนี่ยบุเป็ปเยอะเร่มาเอ้อายุงไซมูยาเอาเลวยาลำเลวบาบูเชนเล่เช่าตาพี่เล่สเวตาเลวยาบาร์เร่เชื่อมาแต่สิเนี่ยตัวเป็นเฮาเจเน่ลูกเปียวไลมาบุมีกูเนี่ยมีไลเน่เอลูกนักกูกูเส้นพีตลูเลวนี่เร่งงี้อ่ะงาโต้สู้เกเร่สุรากาเลวลูกแต่ช้าเจ้าหนุ่ยติ้งมันมีรบาบูกูเอ Lizzie, mereka lagi marah kelibah. Mereka ngengeli kereta. Mereka mama ngobu ku. Mereka kuku lojengye. I, A, sura, atau liru belaudah de. Mereka ini lojengda. Ia cuciak kau ne. Mereka Lisa jaro melom hobu. Kuku lojeng bi soye. Atau ngong oce bi ngure. Tu lojengau mian. Nama si dario. Kainpa yai chure. Ngah magazin saudario le. Swepie sopie de. Tapi me. Mereka berong mama ngoda lu, ni anak ni tu dia mian pilih dalam sobi, ngah soin lu siawen ni piaji de. Siawen ka, mereka pengen kelihatan baru piom ma,
ngalai say ee twa ya de kwe. Thane, ngaru shi ma panayau chanthi le sura chizan ma on. Maa si ga ayin cha ke bita salan dwi yo, salan ti dwi ba cha jen lo saka sa lai de. Chama saka sa pyo ro patama zong pyo re saka pa le ma. Maa mi de, me nga tau lu gong twa re nubilin go to pe yin maa mi lu pyo de. Me ha no thai pye bhe bu pyo jen ao maa mi lu pyo lai lo nga li ji lai ya ra kwe. Ehi chen ga chama tab lao shi bhi le, se la ve shi te de. Jemaru kue ma ni ni jara blau jabi le. Ne pang piyo ra la. Hoke, panan ni le ba. Lizi ye, twa bi shi uji ba o ngaru le yao khan ni bi la sura. Chalan ba ka ngui thau bi ra ne, jemaru mi ta zu li yao. Daddy, ma, Lisa ne, jemaha ha. Grand Concours asal aung ji de ga. Lova Paradise Theatre yu shen yong ma. Winji Dowe Shopee de Alice and Wonderland Yoshin Ga Gu Dwa Ji Ja De. Asao Aung De Huin Lai Bi Lan Shao Dwa Ja Ro Daddy Ga Di Sao Aung Ji Ha Anu Pienya Laya Miao Aung Sao Tha De Lu Pyo De. Jama Miena Ro Asao Aung Gu Men Nye Ni De OK Jiri Ne Sao Tha De Daka Bao Dwi Abo Ma Pe Yue Kwe Ani Bi Si Aung Me Ni De Wawa Ki Ki Na Ta Yo Tu Li Ri Ne Ayo sore na so yo tu re go dwe ya re. Nghe di lo anu binyan le ya miyao de sura go mati da piyama ba. Pri te nane liwe shi cha re yo shen yong ne ma win time bi yo shen chi cha re. Ma ha yo shen bi de chen ti yong ne ma shi mene bu. Ma cha khana apien twa ta re. Pa toa lo da le lu mi ro. Selik twa tau da lo piyo re. Tu man piyo ra piyo la ma piyo la sura mati ba bu. Dekha, nekha, tongkha, twa twa re, nao song khao cha ro, yong de piyawin mla ro bu. Tane, yow shen pi twa ro, Daddy, Lisa ne, jamaru tong yao pe, ing piyan la cha re. Ing ne wun lai ta ne, e ganga, teyura ko ra ga ni, am yu tami ti so re, luan sui siya ta chen tan gu cha lai ya re. E kane u ji lai do, ma ha, gu long po, man cha ji shi ma ye ye, Tuye jenliye tuye liyare awen sa mapa kolong diyo jini ra ko tuyea de. Jama le an o lu maa u balong ni ra le lu mimlu lo do tuwa ayen sa mi de. Minu pe toa ni jara le ay maa ngadiyao te bienlong lo tiro me de. Maa ha han sang mi ra maho pe teke mati lu mi de pong ma. So so baan yo shen toa ji ke jaro ka maa lai la keye la lu rang sen sa lai mi de. Ta ha maa ye si mu ma ma ne sa ma eri chen ga mati ke bu. Teri ga tai khan dren mai go tu ba ta bien lai de kakai kakai ro moho pa bu. Tu ne maa ni re ee khan go na khan phit toa ang. Ale maa tong ta ta ne ka lai ta ba. Ta khan a maa ne teri dwe ee khan ne. Nao ta khan a jama ne li sa dwe ee khan re phit toa re. Ee khan li ha jen bin me jama ne li sa ha. Tita ni cha ya lo tpo cha ni cha re. Tai khan ma, ee khan na khan, ee khan ne miwu khan rui phe la re. La sen patama zong ni ma, ma ga tu ya re thao pen ji ngui ne ee ya dwe sa tao dri we re. Ee ni ma, ee ma sa siya re a shen pe phe ni re. Ni ghen ma, li sa ne jama ha, ee khan ma puen tha re a piu me TV ji ye. Medo ne sa inga we la ke re, han ba ka ne, Alu chong chow ko sa ni cha re. Mi wu kane ka chun chun su re son jen ti tan pagan jen ti tan rui cha ni ya re. Pi yen kalatai shui tan rui cha ya bian re. Nao do atan rui long wa te toa re. Chama yo li sa ba teri ne maru palo ni cha man ti cha ba re. Teri ha ma ye le pian ka a jo re ko a yin si ko gen a yi tuin bin me. Ma ha, mien si kong kong ma mien ya lu tu a cho gu ma sha nai lu ba. Pi yin tu le pian de gu tu ba ta sui si tuin bi bian me. Tro neo ha, kai sa pi toa ro mi wu ghen ne ga tue la cha pi. Jama ne li sa thai ni cha re su pa nao ka kala thai ni ma la thai cha re. Jama ru li yao du TV ji cha re. Eri a chen ha, eri ne ye ta ya ji nu we a kong song a chen pi ba re. Apeen baka yege mo yao ne trea ka tisi ka puen thare ta chen ten tu tu li gu cha lai ya re. Kaliri ha,
အဲ့ဒီကားစီပြေးသွားကြတယ်။လီစာနဲ့ကျမလည်းတိုက်အောင်ဆင်းပြီးကားစီကိုပြေးသွားကြတယ်။ကျမတို့အပေါ်ပြန်တက်လာကြပြီးဝယ်လာတဲ့ရေခဲမှုစားရင်တီဗီဆက်ကြည့်ကြတယ်။နောက်ဘက်မှာထိုင်နေကြတဲ့မားနဲ့ဒယ်ဒီကိုလှည့်ကြည့်လိုက်တော့နှစ်ယောက်စလုံးမျက်လုံးတွေကိုမှိတ်ပြီးပြုံးနေကြတာကိုတွေ့ရတယ်။သူတို့ဘာကြောင့်ပြုံးနေကြတယ်ဆိုတာကိုနားမလည်ပါဘူး။ရေခဲမှုကိုအယတာခံပြီးဆက်စားရင်တီဗီဆက်ကြည့်နေလိုက်တယ်။တမနခင်မှာအေကန်တဲ့ကဆိုဖာပေါ်မှာတီဗီထိုင်ကြည့်နေတဲ့ကျမကိုလီစာကပြောတယ်လီစီနေနှရွက်တွေကိုဆိုဖာနှစ်ခုကြားညှက်ထားလိုက်ရင်ပင်လယ်လေတိုးတန်ကြားရလိမ့်မယ်တဲ့နေတကယ်ပြောရလားလီစာတကယ်ပေါ်ဟာဒါနဲ့ငါမီးတာကိုဖြည့်စမ်းပါနေပင်လယ်လေတိုးတန်ကြားကျင်သလားမကြားကျင်ဘူးလားငါကြားကျင်ပါတယ်ဟာဒါဆိုရင်အရင်ဆုံးနေနာတစ်ဖက်ကိုထိုင်ကောင်းကဆိုဖာပေါ်မှာမှောက်ပြီးဖိကက်ထားလိုက်အိုကေပါလီစာဟာထူးထူးဆန်းဆန်းတွေလှုပ်တက်တယ်။သူ့မှာသူတစ်ပါးရဲ့အာယုံကိုဖန်ဆားနိုင်တဲ့စွမ်းအားတစ်ခုရှိတယ်ထင်ပါတယ်။နောက်ပြီးသူ့မှာအားကျစရာအရေးချင်းတွေရှိတယ်။အဲ့ဒါတွေကတချို့ကိုပြောပြရရင်စစ်ဆန်မီကောင်းကောင်းကြည့်တတ်တယ်၊လက်ဖြောက်တီးတတ်တယ်၊ Bewitch တခြင်းတစ်ပုဒ်လုံးကိုလေချွန်တတ်တယ်စတာတွေပါ။ဒါကြောင့်သူ့ကိုအထင်ကြီးတယ်၊သူပြောသမျှကိုယုံတယ်သူ့ကိုယုံလွန်အားကြီးလို့သူကကျမကိုရည်စရာကောင်းတဲ့တရားလေးတကောင်လို့သဘောထားတယ်။အခုနေအပေါ်ဘက်ကနားကိုနောက်ဆိုဖာတစ်ခုနဲ့ဖိအုပ်ထားလိုက်အောင်။ဘာလို့ဖို့လဲ။လီစီငါပြောတာကိုခဏခဏပြန်မမေးစမ်းနဲ့ဟာ။ငါစိတ်တူလာပြီ။နေပင်လေလေတိုးတန်ကြားကျင်လားမကြားကျင်ဘူးလား။ကြားကျင်ရင်ငါပြောတယ်လို့လို့ခယူကွန်ကြီးကိုနားနာကပ်ပြီးနားထောင်လိုက်ရင်ပင်လေလေတိုးတန်လို့ဟူးဆိုရဲအတန်ရှည်ကြီးကိုကြားရမှန်းသိထားပါတယ်။ဘာကြောင့်သိတာလဲဆိုတော့မားဟာအော့ချာဘီချ်ပင်လယ်ကမ်းကြီးကိုရောက်ခဲ့စဉ်ကအဲဒီကခယူခွန်တွေကိုအယူလာခဲ့ပြီးကျမရဲ့နားမှာကပ်နားထောင်ခိုင်းခဲ့လို့သိခဲ့တာပါ။ဒါပေမဲ့အခုပင်လယ်ခယူခွန်မဟုတ်တဲ့ဆိုဖာကနေပင်လယ်လီတိုးတန်ကြားရမယ်ဆိုတာမဖြစ်နိုင်ဘူးလို့ထင်ပါတယ်။ဒါပေမဲ့လီစာကိုပြန်မပြောရဲလို့သူခိုင်းတဲ့အတိုင်းလှုပ်လိုက်တယ်လီစာဟာကျမရဲ့နားပေါ်ဖိထားတဲ့ဆိုဖာပေါ်မှာတက်ထိုင်လိုက်တယ်။သူဆိုဖာပေါ်ကနေလေလေလိုက်မလားလို့စိုးရင်သွားတယ်။ကဲ၊နင်ခုပင်လယ်လီတိုးတန်ကြားရပြီမဟုတ်လားလို့လီစာကအော်ပြီးမေးလိုက်တယ်။ကျမရဲ့ခေါင်းဟာသူ့ကိုအလေးချိန်ကြောင့်ဆိုဖာနှစ်ခုကြားမှာဖိညက်ခံထားရလို့ပြမပြေနိုင်ပဲရက်ကန်ရက်ကန်ဖြစ်နေတယ်။နောက်ဆုံးတော့ခေါင်းဟာမခံမရနိုင်အောင်နာလာလို့လက်နှစ်ဖက်ကိုအပေါ်မြောက်ပြီးဆိုဖာပေါ်ကတော်ပါတော့လို့တောင်းပန်ပြောလိုက်မှလီစာဆိုဖာပေါ်ကစင်ပေတယ်။ကျမလည်းစိတ်ဆိုးလုံးလုံးသူ့ကိုတနေ့ကုန်စကားမပြောတော့ဘူး။ဒါပေမဲ့နောက်နေ့မနေ့ရောက်တော့ပြန်ခေါ်ပြီးစကားပြောလိုက်ပါတယ်။ဘာကြောင့်လဲဆိုတော့ခင်တွယ်စရာဆိုလို့ဒီညီမနှစ်ယောက်တည်းရှိကြတာမဟုတ်လား။တခါလေလီစာကစားနောက်ပြီးလှုပ်တာလားအငဲဆိုပြီးအနိုင်ကျင့်တာလားမပြောတတ်ဘူး။ဒါမျိုးလှုပ်တယ်အော်တိုဘာလ31ရက်နေ့ညမှာကျင်းပတဲ့ဟာလိုဝင်းတေးဆုံးသူများအတွက်ပြုလုပ်တဲ့ပွဲမှာလီစာနဲ့သူ့တငယ်ချင်းဂျက်ဆင်နီယာဟာကျမပင်ပင်ပန်းပန်းနဲ့အိမ်တွေကိုတကားခောက်ပြီးအလူခံလို့ရထားတဲ့ချောကလက်တွေကိုအရသာကောင်းမကောင်းမြေးကြည့်ပေးမယ်ဆိုပြီးအားလုံးကိုစားပစ်လိုက်ကြတယ်ကျမရဲ့အလူခံအဝိအိမ်ထဲမှာပတ်စံအကြွေတချို့နဲ့တကြားလုံးတချို့ပဲကျန်တော့တယ်ငိုမဲမဲဖြစ်နေတဲ့ကျမကိုသူတို့ဝိုင်းရီကြတယ်။ဒါပေမဲ့ကျမမငိုပါဘူး။ဘာကြောင့်လဲဆိုတော့လက်ဖွားတစ်ဖက်မှာကြစ်ကြစ်ပါအောင်ဆုပ်ထားတဲ့ချောကလက်တစ်ပြားကိုသူတို့တွေ့မသွားကြတာကြောင့်သူတို့အနိုင်မရဘူးလို့စိတ်ထဲမှာခံစားမိလို့ပါ။အငဲဖြစ်လို့အမြဲတမ်းရှုံးနေတာတော့မဟုတ်ပါဘူး။တခါတလေမောင်နှမတွေထဲမှာအငဲဖြစ်ရတာပိုတောင်းကောင်းသေးတယ်။ဘာကြောင့်လဲဆိုတော့အငဲဟာအကြီးစီကတိချင်တက်ချင်တာတွေကိုအတုခိုးလို့ရတယ်။လီစာဟာအိမ်မှုကိစ္စတွေကိုငငယ်ရွယ်ရွယ်နဲ့နိုင်နိုင်နင်းနင်းလုပ်တတ်တယ်။သူဘလို့လုပ်တယ်ဆိုတာကိုစောင့်ကြည့်အတုခိုးရင်းနဲ့ကျမလည်းသူ့လိုပဲအိမ်မှုကိစ္စလုပ်ရမှာကျွမ်းကျင်လာခဲ့ပါတယ်။လီစာကြောင့်တစ်ခုအကျိုးရှိတယ်။အဲ့ဒါကမိဘတွေနဲ့ဆက်ဆံတဲ့နေရာမှာပါ။တကယ်လို့လီစာဟာမိဘတွေမကြိုက်တာတစ်ခုလုပ်ရင်မိဘတွေရဲ့အဆူခံရတယ်ဒါဆိုရင်အဲ့ဒီလုံမျိုးကိုမလုံးမိအောင်အတက်နိုင်ဆုံးရှောင်ရှားတယ်။ဒီနည်းနဲ့ကျမဟာမိဘတွေရဲ့အချစ်တော်သမီးလေးဖြစ်အောင်လုပ်နိုင်ခဲ့တယ်။ဒယ်ဒီနဲ့မားဟာကျမကိုအမြဲတမ်းသဘောကျနေကြတယ်လို့မဆိုနိုင်ပေမဲ့လီစာထက်သဘောကျတာတော့သိကြပါဗျ။
စနေနေ့တိုင်းဟာကျမတို့နေတဲ့မင်းဟတ်တန်ရပ်ကွက်မှာနေကြသူတွေအတွက် furniture garbage day pre-war ကစွန့်ပစ်တဲ့နေ့ဖြစ်ပါတယ်။အဲ့ဒီနေ့ကျရင်လူတွေဟာတတ်မှတ်ထားတဲ့နေရာတွေမှာမိမိတို့အိမ်ကအသုံးမလိုတော့တဲ့ pre-war ကအဟောင်းတွေနဲ့အိမ်သုံးပစ္စည်းအကောင်တွေကိုလိုအပ်သူတွေယူခြင်းရင်ယူလို့ရအောင်စုပုံပေးထားကြတယ်။စုပုံထားတဲ့ပစ္စည်းပုံတွေမှာဆင်းရဲသူတွေလူကြီးတွေသာမကပဲကလေးတွေဟာသူတို့လိုချင်တာတွေသွားရှာကြတယ်။ကျမလည်းတခါတလေအဲ့ဒီပစ္စည်းပုံတွေမှာသွားကောက်ယူတတ်တယ်။ကောက်ယူထားခဲ့တာတွေကအခန်းထဲမှာအမြတ်တနိုးသိမ်းထားတဲ့ပစ္စည်းတချို့ရှိတယ်။ဟောင်းနှဲနေတဲ့ Glisams လို့စာရေးထားတဲ့တရေလက်ဆွဲအိတ်တစ်လုံး။ဆေးတစ်ကွက်နှစ်ကွက်ပြတ်နေတဲ့တထုနဲ့လှုပ်ထားတဲ့ရှေးခေတ်စစ်သုံးပြောင်းချောတနက်ကိုင်းစစ်သားရုပ်သုံးရုပ်မြက်လက်ပြကစားရမှာတုံးနဲ့ပြောင်လက်နေတဲ့လက်ထိတ်တစ်စုံနဲ့ပလတ်စတစ်6လုံးပြူတလက်တို့ပါအဲ့ဒီလက်ထိတ်နဲ့ပလတ်စတစ်6လုံးပြူကိုခါမှချိတ်ဆွဲရင်တကယ်ချင်းတွေနဲ့ကစားရင်ရဲလုံတန်းကစားတယ်ဒဲဒီမှာအရေးချင်းကောင်းတစ်ခုရှိတယ်အဲ့ဒါကပစ္စည်းပုံတွေမှာစွန့်ပစ်ထားတဲ့အထုပ်တွေတဲကအကောင်တိုင်းရှိနေတဲ့ပစ္စည်းတွေကိုတွေ့အောင်ရှာတတ်တယ်ပစ္စည်းကောင်းရှာတွေ့ရင်ဘေးကပစ္စည်းရှာနေကြသူတွေဟာဒဲဒီကိုအားကြတဲ့မျက်နှာတွေနဲ့ကြည့်ကြတယ်။ပစ္စည်းရှာသူတွေကြားမှာဒဲဒီဟာလူစွမ်းကောင်းတစ်ယောက်ဖြစ်နေတယ်။ဒဲဒီစွန့်ပစ်ပစ္စည်းတွေသွားရှာရင်တခါတလေကျမလည်းလိုက်သွားတတ်တယ်။သူပစ္စည်းပုံကြီးတွေကပစ္စည်းတွေကိုတစ်ခုချင်းဖယ်ထုတ်ရှာနေတာကိုကျမဘေးကရက်ကြည့်သလိုဖြတ်သားသူတွေလည်းရက်ပြီးဝိုင်းကြည့်ကြတယ်။ဒဲဒီကတော့ဘေးကဝိုင်းကြည့်နေကြသူတွေကိုကြောက်ခိုင်းပြီးပစ္စည်းပုံကိုမရှက်မကြောက်မွေးနှောက်ရှာဖွေနေတတ်တယ်။ဝိုင်းကြည့်နေကြသူတွေဟာဒဲဒီကိုဘလို့မြင်နေကြတယ်လဲဆိုတာကိုစဉ်းစားကြည့်မိတယ်။ဒီလူဟာသူ့ရဲ့ညစ်ပတ်ပေးရင်နေတဲ့ဖလန်နယ်ရှက်အင်ကြီးကိုအလားတူညစ်ပေးနေတဲ့ဂျင်းပေါင်းမီတဲ့ထိုးသွင်းထားတယ်။ဗဇက်ကလည်းမပွင့်တပွင့်ရေရွံ့နေတယ်။အမိုက်ပုံကြီးကိုတဖြည်းဖြည်းချင်းဖယ်ရှားစစ်ဆေးနေတယ်။သပင်နက်နက်နဲ့အလုတ်ကိုအလေးနက်ထားသူမျက်နှာလေးတောင်ပိုင်ရှင်နဲ့ဒီလူဟာရုပ်ဖြောင့်ပင်မဲ့မျက်နှာသားကတင်းလွန်လှတယ်။သူနဲ့အတူပါလာတဲ့သမီးလေးကိုမြင်ရတာတနာစရာပါ။ကျမတို့လည်းလူတွေဝိုင်းကြည့်တာခံနေရလို့စိတ်ထဲမှာကတိကောက်ဖြစ်ပြီးရှက်နေတယ်။လီစီသမီးလေးရှက်နေလား꽌လို့ဒယ်ရီအတန်ကိုကြားလိုက်မှဒယ်ရီအနားရောက်နေမှန်သိလိုက်တယ်။သူ့ရဲ့ဘေ့စ်ဘောကတ်အုပ်ထုပ်ကိုဆွဲချွတ်လိုက်လို့အမိုက်တွေနဲ့ညစ်ပင်နေတဲ့မျက်နှာကြီးပေါ်လာတယ်။လူတွေပါတဲ့နဲ့ဂယုမဆိုင်နဲ့တော့လို့ဒဲဒီကထပ်ပြောတယ်။ကျမရှက်နေတာကိုသူသိနေလို့အံ့ဩသွားမိတယ်။ပြီးတော့ဒဲဒီဟာအနားတိုးကပ်လာပြီးကျမရဲ့မျက်နှာကိုခေါင်းငုံဆိုင်ကြည့်ရင်ခုလိုပြောပြန်တယ်။တစုံတစ်ခုဟာမင်းအတွက်ကောင်းတယ်လို့သိပြီဆိုရင်အဲ့ဒါကိုရယူနိုင်အောင်ကြိုးစားပါ။သူများတွေဘာပြောပြောဘာထင်ထင်ဂယုဆိုင်မနေပါနဲ့။ကိုလုံးဆရာရှိတာဆက်လုပ်တဲ့။ဒယ်ရီပြောတာကြောင့်ကျမလည်းဘေးရဝိုင်းကြည့်နေကြသူတွေကိုဂယုမဆိုင်မိအောင်တတိထားနေလိုက်တယ်။သူတို့ကိုတယောပြုံးလေးတစ်ချက်ပြုံးပြလိုက်တယ်။အဲ့ဒါအလုပ်ဖြစ်သွားပါတယ်။သူတို့အာယုံမဆိုင်မိတော့ပဲဒယ်ရီလုံနေတာကိုပဲစိတ်ဝင်တစားကြည့်နေမိတယ်။ဒယ်ရီဟာပစ္စည်းပုံတွေကတုံးလို့ရတဲ့ပစ္စည်းရှာရတာကိုအမိုက်ထဲကရွှေချရွှေရှာတယ်လို့သဘောထားတယ်။အဲ့လိုလုံနေတာကိုလည်းဂုဏ်ယူတယ်။သူကအဖြစ်ပြက်လေးတစ်ခုပြောပြတယ်တရက်မှာစွန့်ပစ်ပစ္စည်းပုံတွေကနေအသစ်ဆက်ဆက်ကီးဘုတ်ဒူရီယာတစ်ခုကိုတွေ့လိုက်တယ်။ဈေးကြီးတဲ့မျိုးစားပါ။သူ့ဘေးနားမှာပစ္စည်းရှာနေသူတယောက်ကသူ့ကိုအဲ့ဒီကီးဘုတ်ကိုရောင်းပြမလားလို့မေးတယ်။ဒယ်ဒီကမရောင်းပါဘူး။ဒီလိုပစ္စည်းမျိုးတွေ့ဖို့ဆိုတာအလွန်ရှားလို့ငါသိမ်းထားမှာပါလို့ပြန်ပြောလိုက်တယ်။ဒယ်ဒီဟာသုံးပြီးသားဖြစ်ပေမဲ့အကောင့်တိုင်းရှိနေတဲ့အယုတ်တယုတ်ရလာရင်ဒါမှမဟုတ်ချုံယိုးနည်းနည်းပြဲနေတဲ့မားနဲ့တော်တဲ့ဘလောက်အင်ကြီးတစ်ထည်ရလာရင်ခုလိုစကားမျိုးကိုပြောတတ်တယ် Their loss is our gain သူတို့ရဲ့ဆုံးရှုံးမှုဟာငါတို့အတွက်အမျက်ဖြစ်တယ်ဒယ်ဒီကအဲ့ဒါရဲ့အဓိပ္ပာယ်ကိုရှင်းပြတယ်ပစ္စည်းတစ်ခုဟာလူတစ်ယောက်အတွက်အကျိုးမရှိပေမဲ့တခြားသူတစ်ယောက်အတွက်တော့အကျိုးရှိပါတယ်တဲ့သူပြောတာကိုနားမလည်ပါဘူးဒါပေမဲ့အဲ့ဒီစကားကိုတော့မှတ်မိနေတယ်။ဘာကြောင့်လဲဆိုတော့ဒယ်ဒီဟာပစ္စည်းကောင်းတစ်ခုကောက်ရတိုင်း Their loss is our gain လို့ပြောတတ်လို့ပါ
နေလေကင်းတစ်ခုမှာပစ္စည်းရှာရာကပြန်လာတဲ့ဒေဒီဟာအဲကန်းလေးကဆိုဖာပေါ်မှာထိုင်ရင်းနှက်ခဲစီပြီးတခြင်းတစ်ပုတ်ညီနေတယ်။ပြီးတော့ပေါင်ပေါ်မှာတင်ထားတဲ့သူ့ကြောပွဲအိတ်တွေကိုလက်နိုင်ပြီးတစ်စုံတစ်ခုကိုအေးအေးဆေးဆေးရှာနေတယ်။ပစ္စည်းပုံတွေကပစ္စည်းရှာတွေ့ပြီးအိမ်ပြန်လာတိုင်းသူခုလိုပဲလှုပ်တတ်တယ်။ကျမနဲ့လီစာလည်းသူ့နာကဆိုဖာပေါ်မှာထိုင်နေကြပြီးသူ့အိတ်ထဲကဘာပစ္စည်းဆွဲထုတ်မလဲဆိုတာကိုစောင့်မျှော်နေကြတယ်။သူဟာကြောပိုးအရဲ့စစ်ကိုအတန်ကြာအောင်ဖွင့်လိုက်ပိတ်လိုက်လုပ်နေတယ်။စားနောက်ချင်းလို့တမင်လုံးနေမှန်းကျမတို့သိကြပါဗျ။ဒါပေမဲ့ဒီတခါဒေဒီချိန်ဆွဲတာတော်ကြနေပြီမို့လီစာရောကျမပါစိတ်မရှိချင်ကြတော့ဘူး။ဒေဒီဘာရခဲ့လဲပြောစမ်းပါအောင်သိချင်လှပြီးရှင်းလို့ဒေဒီကလီစာကပြောလိုက်တယ်။ဟုတ်ပါရဲ့ဒေဒီရဲ့မြင်မြန်လေးလှုပ်ဆန်းပါလို့ကျမလည်းတန်ယောင်လိုက်ပြီးပြောလိုက်တယ်။ခဏလေးစောင့်ပေးကြပါသမီးတို့ရဲ့အိတ်ကဈေးညိနေလို့ဖွင့်မရဖြစ်နေတယ်။ဒေဒီဟာကြောပွေးဈေးကိုဖွင့်လိုက်ပိတ်လိုက်လုပ်နေပြန်တယ်။တကယ်ဈေးညိနေတာမဟုတ်ပဲသူတမင်တက်တက်လုပ်နေမှန်းကျမတို့သိကြပါတယ်။သူကတော့နှက်ခမ်းစစ်ပြီးတချင်းအေးအေးလေးကိုဆက်ညိနေတယ်။အိတ်ခမ်းထဲကအိတ်ရပေါ်မှာလှဲလျောင်းနေတဲ့မားဟာစုညံတန်ကြောင့်အိတ်မရလို့ထလာပြီးအဲခမ်းထဲဝင်လာတယ်။ကျမတို့ကိုတက်ဆက်ကြည့်လိုက်ပြီးစိတ်ဝင်စားတဲ့ပုံစံနဲ့ပခုံးနှစ်ဖက်ကိုတွန့်ပြရတယ်။ပြီးတော့ဒေဒီထိုင်နေတဲ့ဆိုဖာနဲ့မင်းမိုးရေးကကလထိုင်တစ်လုံးမှဝင်ထိုင်လိုက်တယ်။ဒေဒီဟာနောက်ဆုံးမှတရတာတွန်းအုံဖွားလို့ဩလိုက်ပြီးကြောပွေးထဲကပစ္စည်းတစ်ခုဆွဲထုတ်ပြီးလီစာကိုပေးလိုက်တယ်။ပလတ်စတစ်နဲ့လုပ်ထားတဲ့ပန်းရောင်သပင်မှုတ်ဆက်ခေါင်းလျှော်ပြီးသပင်ချောက်အောင်မှုတ်ပြီးတဲ့ဆက်အယုတ်တစ်ခုပါ။အယုတ်ရဲ့အကွဲကြောင်းတွေကိုကော်နဲ့ကတ်ထားပြီးကော်ရီဟာညစ်ပေးနေတယ်။ပြက်နေတဲ့ခလုတ်တွေကိုစတစ်ကာစာရွက်လေးတွေကတ်ပြီးဖုံးအုပ်ထားတယ်။ high medium low စတဲ့လေးမုံအား short in လောက်တဲ့ဆက်လုံးတွေလည်းတချို့တဝက်ပြက်နေတယ်။လီစာဟာအယုတ်ကိုရတာနဲ့ဝါယာကြိုးစားတစ်ဖက်ကိုကိုင်းလွှဲကစားကြည့်တယ်ပြီးမှကျေးဇူးပါဒေဒီလို့ဝိကျေတန်းကြီးကျေးဇူးတင်စကားပြောလိုက်တယ်သူအမှုအရာအရာသူအယုတ်ကိုသဘောမကျမှန်းသိတာပါလေအေးလေငါကတော့မင်းကြိုက်မယ်ထင်လို့ယူလာခဲ့တာပါလို့ဒက်ဒီကစိတ်မကောင်းစွာပြောလိုက်တယ်ပြီးတော့ကျမကိုပေးဖို့ပစ္စည်းကိုကြောပွေးထဲလက်နိုင်ပြီးစမ်းကြည့်နေပြန်တယ်ဘိုက်စာပြီးညစာစားတော့မယ်လီစာရုတ်တရက်ထော်လိုက်တယ်ခဏစောင့်ပါအောင်လာကွယ်မားကလက်ညှိုးထောင်ပြပြီးလီစာကိုပြန်ပြောလိုက်တယ်ဒီချိန်မှပဲဒက်ဒီဟာအဖြူရောင်အပြာရောင်တွေကိုဆေးချဲထားတဲ့ထရက်ကာအယုတ်ကြီးတစ်ခုကိုကြောပွေးထဲကဆွဲထုတ်လိုက်တယ်။ထရက်ကာရဲ့ပြတင်းပေါက်တွေဟာတောက်ပနေကြတယ်။ကားဘိန်းတွေဟာအကြီးကြီးတွေဖြစ်ကြပြီးကားတာယာတွေမှာအမြောင်းကြီးတွေပါတယ်။အယုတ်ရဲ့ကိုယ်တွေကအကြောင်းတွေမှာဖုံဖုံတွေဝင်နေကြလို့ကားရဲ့အဖြူရောင်နေရာတွေဟာမဲညစ်ညစ်ဖြစ်နေကြတယ်။ဒါကြောင့်ဒီကားအယုတ်ကိုအရင်ပိုင်ရှင်ကစားထားခဲ့တာအတော်ကြာပြီလို့သိရတယ်။ဒီကားအယုတ်ကိုဒက်ဒီမပေးခင်သူ့လက်ထဲရှိနေစမှာဒက်ဒီကိုဘလို့တုံ့ပြန်ရမယ်ဆိုတဲ့နီးလန်းကိုစဉ်းစားထားခဲ့ပါတယ်။ကျမရဲ့မိဘတွေအပေါ်ပြုမှုပြောဆိုတာတွေဟာအများအားဖြင့်တမင်ရည်ရွယ်ပြီးလုပ်ခဲ့တာများပါတယ်။သူတို့နဲ့ဆက်ဆံရမှာဘလို့ပြုမှုမယ်၊ဘာစကားပြောမယ်ဆိုတာတွေကိုကြိုတင်စဉ်းစားပြီးရွေးချယ်ထားလို့ရှိခဲ့တယ်။ဒီလိုနဲ့မိဘတွေရဲ့အာယုံဆိုင်မှုချစ်ခင်မှုတွေကိုရအောင်လုပ်နိုင်ခဲ့တယ်။အခုပဲကြည်ပါဒေဒီကယောက်ျားလေးတွေစော်ကစားတဲ့ကားရုပ်ကိုပြတော့မယ်။ဒီအတွက်ဘလူးတုံ့ပြန်ရမယ်ဆိုတာကိုအတိအကျသိနေတယ်။ဒေဒီမှာထူးဆန်းတဲ့အကျင့်တစ်ခုရှိတယ်။အဲ့ဒါကသူဟာမိမဆန်တဲ့အပြုမှုတွေကိုမကြိုက်ဘူး။အဲ့ဒါကိုဘလူးသိခဲ့လဲဆိုတော့မားနဲ့လီစာတို့ရဲ့အပြုမှုတွေအပေါ်ဒေဒီစားနောက်တာတွေကနေသိခဲ့တာပါ။မားဟာအမျိုးသမီးရေးရာကိစ္စတွေအကြောင်း TV မှာဆွေးနွေးကြတဲ့ TV talk show ကိုကြည့်နေစမှာဒေဒီဟာအဲကန်းထဲမှာခေါင်းထုတ်ခေါက်ပြန်လမ်းလျှောက်နေရင်မိမတယောက်ရဲ့အတန်ကိုတူပဟန်ဆောင်ပြီးတခြင်းတစ်ပုတ်ကိုဆွဲဆွဲငယ်ငယ်ဆိုလိုက်တယ်။ပြီးရင်တခြင်းဆိုတာခဏနားပြီးခုလို့ online ပြန်နေ။အိုးကဘာကြီးကမိမတွေကိုဒုက္ခပေးနေတယ်ကွယ်။ငါမိမတွေအတွက်ဆူတောင်းပွဲလေးလုပ်ပေးရအောင်မဲတဲ့။မားဟာဒေဒီရဲ့စားနောက်မှုကိုတိမခံနိုင်လို့ TV ကိုဆက်မကြည့်တော့ပဲအိတ်ခမ်းထဲကိုစောင်းအောင်ပြီးဝင်သွားတယ်။ဒေဒီကရည်နေပြီးကျမကိုမျက်စိတစ်ဖက်မှိတ်ပြတယ်။
Lisa အေကန်နဲ့မှာမှန်ကြည့်နေတာကိုတွေ့ရင်လဲ Daddy ကစနောက်တတ်တယ်။ Lisa ဟာအေကန်တော့မှာနေရန်ကိုကြောမိထိုင်ရင်လက်မှာကင်ထားတဲ့မှန်ကိုကြည့်ရင်မျက်နှာကိုအမူအရာအမျိုးမျိုးလှုပ်တယ်။ပြုံးပြတယ်၊ပြောင်ပြတယ်၊ရီတယ်၊မဲ့တယ်၊လွမ်းဆွေးပုံလှုပ်တယ်။အဲ့လိုလှုပ်နေတာတစ်ခါလှုပ်ရင်တစ်နာရီလောက်ကြာတတ်တယ်။ Lisa အမူအရာလှုပ်နေစဉ်မှာ Daddy ဟာသူ့နားရောက်လာပြီးနေရန်ကိုကြောမိထိုင်ချလိုက်တယ်ပြီးတော့သူ့ပြက်လုံးတွေကိုအပေါ်လှန်ကြည့်မေးစည်းကိုမော့ပြီးလမ်းငါးချောင်းကိုလီစာရဲ့ခေါင်းနှောင်းမှာဖြန့်ကားပြီးထောင်ပြရတယ်။ခေါင်းမှာတရက်ဖူးဆောင်းထားတဲ့ပုံပါ။ပြီးတော့မိမတန်လို့ညောင်နန္နာလီတန်နဲ့မှန်နေရရုပ်ကိုမကြည့်ပါနဲ့။အဲ့ဒါတကယ်မဟုတ်ပါဘူး။အပြင်မှာရုပ်ဆိုးတဲ့မင်းကိုမှန်ကညာပြီးပြနေတာပါလို့ပြောလိုက်တယ်။ဒယ်ရီကအဲ့ဒီလိုစားလိုက်ရင်လီစာဟာစိတ်ဆိုးသွားပြီးမှန်ကိုသူ့ကိုယ်နောက်မှာဖွက်လိုက်တယ်။အယူကြီးလို့လီစာကစိတ်ဆိုးမှန်ဆိုးနဲ့အော်လိုက်တယ်။ဒါပေမဲ့ဒက်ဒီဟာအဲ့ဒီစကားကိုမကြားသလိုဟန်ဆောင်ပြီးအနားကအေးအေးဆေးဆေးထထွက်သွားတယ်။မားနဲ့လီစာတို့ရဲ့မိန်းမဆန်တဲ့အပြုအမူတွေကိုမကြိုက်မှန်းသိထားတာကြောင့်ကျမအဲ့ဒီအပြုအမူမျိုးတွေမလုံးမိအောင်စင်ကြံပါတယ်။စကားပြောရင်အတန်ကိုနုနုညံ့ညံ့ပြောမယ့်အစားယောက်ျားလေးတွေလိုမမထန်ထန်ပြောတယ်။အဝေးစားဆိုရင်လည်းဆက်ကတ်ကာဝင်တွေကိုမကြိုက်ပဲယောက်ျားလေးလိုစပိုးရှက်အင်ဂျီပေါင်းမီတိုကိုဝေးလေရှိတယ်။ဒယ်ဒီဟာကျမအတွက်ယောက်ျားလေးတွေစော်ကစားတတ်တဲ့အယုတ်တွေယူလာတတ်တာကိုကြည်ကျင်းအားဖြင့်ကျမရဲ့စူးစမ်းအထောက်မှုဟာအချီးနှီးမဖြစ်ဘူးလို့သိလိုက်ရတယ်။အဲ့ဒီယုတ်တွေကိုသဘောကျကြောင်ပြလိုက်ရင်ဒယ်ဒီပြုံးနေတယ်။သူ့ကြိုက်လိုက်တဲ့လို့ဒယ်ဒီကကျမကိုလီစာထက်ပိုချစ်တယ်ထင်ပါတယ်။စိတ်ထဲမှာလဲသဘောကျနေတဲ့ထရက်ကားယုတ်ကြီးကိုဒက်ဒီလက်ထဲကလှမ်းယူလိုက်ရင်"ဟုတ်၊တိတ်ကြိုက်တယ်။ကျေးဇူးပါဒက်ဒီ"လို့ဝမ်းသာအားရအော်ပြောလိုက်တယ်။ပြီးတော့ကားကိုထမင်းစပွဲပေါ်မှာလက်နဲ့တွန်းပြီးဗစက်ကလည်း"ဟူးဟူး"လို့အင်ဂျင်ဆက်နှိုးတယ်လို့အော်ရင်ကစားနေလိုက်တယ်။ဒက်ဒီဟာ"ကျမကစားနေတာကိုသဘောကျပြုံးကြည့်နေရင်သူ့လက်တစ်ဖက်ကကြောက်ပွေတဲ့နိုင်နေပြန်တယ်"ငါမင်းအတွက်အကောင်းဆုံးလက်ဆောင်တစ်ခုချမ်းထားပါရင်ကွယ်လို့ဒက်ဒီကမားပဲလှည့်ပြီးပြောလိုက်တယ်။မားကစူးစမ်းတဲ့ကြည့်နဲ့ဒက်ဒီကိုကြည့်လိုက်တယ်။ပြီးတော့မားဟာစပွဲတင်ပန်းကားကိုကျမတို့အားလုံးဘက်ကိုလေရအောင်ဆိုပြီးလှည့်ပေးလိုက်တယ်။ဒါပေမဲ့ရာတီဥဒုဟာပူပြင်းလွန်းလို့ပန်းကားကရတဲ့လေဟာလေပူကြီးဖြစ်နေတယ်။ဒက်ဒီဟာမားကိုပေးမဲ့ပစ္စည်းကိုကြောက်ပွေထဲကထုတ်လိုက်တယ်။ပစ္စည်းကိုပတ်ထားတဲ့တင်းစာဆက်ကူတွေကိုစိတ်ရှည်လက်ရှည်ဂယုတဆိုင်ဆွဲဖယ်နေတယ်။ဒယ်ရီအဲ့ဒီလိုဂယုတဆိုင်လုပ်နေတာကိုကြည်ချင်းအားဖြင့်သူ့ပေးမဲ့ပစ္စည်းဟာအထူးစပယ်ရှယ်ဖြစ်မယ်လို့ကျမမှန်းဆကြည့်မိတယ်။နောက်ဆုံးတော့ငါဇနီးချော်လေးမျှော်နေတာပေါ်လာပါပြီဗျာလို့ဒယ်ရီဟာနောက်ပြောင်အော်လိုက်တယ်။ဒယ်ရီလက်ထဲကအရာဟာလှပတဲ့ကြောင်မြေရနာထဲတဲ့ဖန်တစ်တာလေးတစ်လုံးပါ။တစ်တာရဲ့အဖုံကိုငွေရောင်သတ္ထုနဲ့လှုပ်ထားတယ်။အဖုံပေါ်ကတောင်တနေရမှာဖန်နဲ့လှုပ်ထားတဲ့နှင်းစီပန်းပွင့်တစ်ခုကိုတွေ့ရတယ်။အဲ့ဒီနှင်းစီပွင့်ကိုလက်နဲ့အသာဖိလိုက်ရင်အပွင့်ဟာဖြည်းဖြည်းလေးလဲသွားပြီးတစ်တာပေါ်ကတစ်တာတဲကတာယာနာပြောပွဲကောင်းတဲ့သချင်းတီးလုံးတန်လေးပေါ်ထွက်လာတယ်။ကျမလည်းအဲ့ဒီတစ်တာလေးကိုလိုချင်စိတ်ဖြစ်လာမိတယ်။ဒါပေမဲ့အဲ့ဒါဟာမားအတွက်ဖြစ်နေလို့လိုချင်တယ်လို့မပြောပါဘူး။ဒယ်ဒီဟာတစ်တာလေးကိုလက်နှစ်ဖက်နဲ့တယိုတတိကင်ပြီးမားရဲ့လက်ထဲကိုထည့်ပေးလိုက်တယ်။မားလည်းဒယ်ဒီရဲ့လက်ထဲကယရနာတစ်တာလေးကိုခရူးတဆိုင်လှမ်းယူလိုက်ပြီးသူ့ရင်ခွင်မှာပွေပိုက်ထားလိုက်တယ်။ပြီးတော့အဲ့ဒါလေးကိုတဆိမ့်ဆိမ့်ငုံကြည့်နေပြန်တယ်။မားမှာကြောင်မြေယရနာဆိုလို့တခုမှမရှိတော့မို့တစ်တာထဲမှာသူပါထဲမှာလဲလို့တွေးကြည့်မိတယ်။ဒယ်ဒီအဲ့ဒါတမီးကိုပေးပါလားလို့လီစာကဒယ်ဒီကိုရုတ်တရက်ပြောလိုက်တယ်။ဒယ်ဒီကတော့သူပြောတာကိုမကြားချင်ဟန်ဆောင်နေလိုက်တယ်။ဒီလောက်လှတဲ့ပစ္စည်းကိုဘသူကများစွန့်ပစ်လိုက်လဲမသိဘူးနော်လို့မားကဒယ်ဒီကိုလှမ်းပြောလိုက်တယ်။ငါလည်းမသိပါဘူးကွာအဲ့ဒါကိုအန်စတာပဲလစ်ရက်ွက်ကအဆောက်အုံအပြက်ပုံကြီးအောက်ကတွေ့ခဲ့တာပါ။ဒီလောက်လှတဲ့ပစ္စည်းကိုတမင်သက်သက်စွန့်ပစ်တာတော့မဖြစ်နိုင်ဘူး။မားပြီးပြစ်မိတာဖြစ်မှာပါငါလဲပစ္စည်းပိုင်ရှင်အတွက်စိတ်မကောင်းပါဘူးဒယ်ဒီကပြောပြီးသူ့ဖနှက်ကျိုးကိုစောင့်ဆွဲချီလိုက်တယ်ဒယ်ဒီဟာဖနှက်ကျိုးချီရင်ကျိုးကိုနှစ်ထုံးထုံးတတ်တယ်တခါတလေများဆိုရင်သုံးထုံးကြီးများတော့ထုံးလိုက်သေးတယ်
သမီးတို့ခုနေ့လေစာစားလို့ရပြီလားလို့လီစာကစိတ်မရှိတဲ့လီတန်နဲ့အော်လိုက်တယ်။သူ့စကားကြောင့်ကျမလည်းစိတ်သက်သာရာရသွားတယ်။ဘာကြောင့်လဲဆိုတော့ကျမလည်းပိုက်စာနေလို့ပါ။ဒါပေမဲ့မားနဲ့ဒယ်ဒီတို့ပျော်နေကြတာကိုမနှောက်ရှက်ချင်လို့ပိုက်စာကြောင့်မပြောခဲ့တာပါ။လီစာနဲ့ကျမဟာမနက်ခင်းတည်းကအသားလေးမုတ်တစ်ခုစီပဲစားထားခဲ့ကြတာမို့ဘိုက်တော်စာနေကြပြီ။ရေခဲတစ်တာတွေမှာအသားလေးမုတ်နှစ်ခုတော့ရှိနေပါတယ်။ဒါပေမဲ့အဲ့ဒါတွေကိုညီးငွေ့နေလို့မစားချင်ကြတော့ဘူး။ဒါကြောင့်ဘိုက်ဆိုင်ရင်ရေပဲတောက်နေကြတယ်။အခုမားရဲ့ချက်လက်မှတ်ကနေငွေထုတ်ပြီးတာ9ရက်ရှိသွားပြီ။ထုတ်လာတဲ့ပတ်စံတွေကိုမူးယစ်ဆေးဝယ်လိုက်လို့မားရရဲ့လက်ထဲမှာပတ်စံမကျန်တော့ဘူး။ရေခဲတစ်တာတွေမှာလည်းအသားလေးမုန်းနှစ်ခုကလွဲရင်ဘာစားစရာမှမရှိတော့ဘူး။အခုစားဖို့မားဘာလုပ်ပေးမလဲဆိုတာစဉ်းစားနေမိတယ်။အေးပါလီစာရဲ့ခဏလေးဆောင်ပါကွယ်နေမေတခုခုလှုပ်ပေးပါလိမ့်မယ်လို့ဒယ်ဒီကတူတူလေးပြောလိုက်တယ်။သိပ်မကြခင်မှာမားဟာအေကန်းလေးကိုကျမတို့အတွက်ကျက်ဥကြော်နဲ့ဝဲဥချောင်းတွေယူလာတယ်။ကျမတို့နှစ်ယောက်အဲ့ဒါတွေကိုမကြိုက်ပေမဲ့ဘိုက်စာနေကြလို့ချိန်မိတ်စားလိုက်ကြတယ်။